التصيدكه. တဆေလို့ပြောလိုက်တာ ਨੇ ကျွန်တော်တို့တွေငငယ်ကအဲ့ရောင်ဝင်ပုံမြင်နေကြားမှာပဲဖြစ်ဖြစ်ရက်ွက်ထဲမှာပဲဖြစ်ဖြစ်ကိုတက်ကြီးရဲ့လူတွေကိုမိပါတွေနောက်ပြီးတော့ကိုရဲ့အကြီးတော်တွေအတော်တွေကိုအဖိုးအဖွားတွေကနေပြောပြတတ်တဲ့ဒီတဆေ6တက်ဇာတ်လမ်းနေအကြောင်းကိုတတိယမိမယ်ထင်ပါတယ်တဆေဆိုတာကလည်းအာကျွန်တော်တို့ဟိုဒီဇာတ်လမ်းနေကြားလိုက်ရုံနဲ့ပဲညအိရေအောင်လို့ကြားမောက်တွေကနေတခုပဲလာမလားခေါမိုးပေါ်နေတခုခုဆင်းလာမလားဆိုပြီးတော့ကြောက်ခဲ့ရတဲ့လန့်ခဲ့ရတဲ့အချိန်တွေကကလေးပေါ်မှာလူတိုင်းဒီပါကြုံခဲ့ပါပေါ့နော်ကြည့်လာတော့လေကျွန်တော်တို့တွေဒီတဆေဝိတ္ထုတွေတဆေပုံမြင်တွေကကျွန်တော်တို့ရဲ့ဂျာမအမြဲတမ်းပဲရှိနေခဲ့ရပါပဲအဲ့တော့တဆေဆိုတာကကျွန်တော်တို့အတွက်ကတော့တကယ်ဟိုမမြင်မတွေ့နိုင်ရပေမဲ့လည်းကျွန်တော်တို့ရဲ့ဘဝအစိတ်ပိုင်းကြောင့်တော့အများရဲ့အချိန်တွေသူတို့စိုးမိုးထားခဲ့ရပါတော့ကလေးဘဝတွေမှာရောတဆေကြောက်တယ်တရေကြောက်တယ်ဆိုတာအဓိကတော့တဆေနဲ့ပတ်သက်လို့ကျွန်တော်တို့တွေကဖျားဟောတွေမှာဘာသာရေးတိုင်းမှာဟောပေါ့နော်ဟိုကဘာမှာရှိတဲ့ဘာသာတွေမှာတဆေကရှိနေတာပေါ့နော်အဲ့ဒီခုကတော့သွားတူညီတာပေါ့ဘာသာရေးတွေမှာတော့ဒီတဆေတရေမရှိဘူးဆိုတော့ဘာသာရေးကတော့မရှိသလောက်ပါပဲဒီဝိညာဉ်လောကနာမ်လောကကိုအခြေပြုပြီးတော့အားလုံးကတဆေတရေပုံမြင်နေတာဘာသာရေးမှာရှိစစ်တာပေါ့ဗုဒ္ဓဘာသာမှာကြတော့ကျွန်တော်တို့ဒီမြတ်စွာဘုရားဒီလက်သက်တော်ကဒီဝိသလိပီမှာဘလူးတဆေတွေနှောက်ရှက်လို့ပေါ့နော်အရှင်အနန္ဒာမထေရမြတ်ကနေပြီးတော့ဒီရဏတုတ်ကိုရုပ်ဖတ်တတ်ဆဲဈေးပါပဲဒီတဆေတရေတွေကင်းလွတ်သွားတယ်ပေါ့နောက်ဝိညာဉ်တော်ထဲမှာပါတယ်နော်ပါရာဇိကပါဠိတော်မှာဆိုရင် तू ကယဟန်တွေကိုမပြတ်မစီသောအစိမ်းနဲ့လက်ဒီလူသေးကောင်ရဲ့ပန်းတက်ကိုမကောက်အပ်ဘူးပေါ့နော်ဘာကြောင့်လဲဆိုတော့ဒီလူသေးမှာကတ်တဲ့တဆေကဒီအဝိစားပေါ်ဆွဲလမ်းပြီးပါလာတတ်တယ်ဆိုတော့မျိုးအတိအကျဟောရခဲ့တာရှိပါတယ်တဆေနီကာတဆေဒီပတီနေမှာဆိုရင်ကျွန်တော်တို့ဟိုဖတ်ရတဲ့အချိန်မှာဒီရှေ့သမိုင်းနေမှာပေါ့နော်ဒီတိုင်းပြည်ပြက်ခတ်နေမှာဟိုဒါမို့ရင်ဘရင်နေနိုင်ရဆန်ကန်နေမှာတော့တဆေတရားကိုထင်ပြခဲ့တယ်လို့ဆိုရဲဗျကျွန်တော်ထင်တာတော့တဆေတရားဆိုတော့ဒီသူကဟိုအစင်းနေတယ်မကောင်းတဲ့သဘောမျိုးပေါ့ဗျာတိုင်းပြည်တခုပြက်ခတ်နေလို့ဘရင်နေရဆန်ကန်နေလို့ဆိုတော့ဘရင်ဆိုတဲ့ကောင်တွေကတော့ကောင်းတာလုပ်တာခက်နေတယ်ဗျာဒီကောင်တွေကအာနာရှင်နေဆိုတော့မကောင်းတာပဲလုပ်တာခက်များများလေးအဲ့တော့တဆေတရားကိုထင်ပြရဲဆိုတော့အဖော်ပေါင်းရအောင်လို့မင်းတို့ငါနဲ့လာခဲ့ခေါ်ရမယ့်ပုံစံမျိုးသူတို့ပြတာဆိုတော့ကျွန်တော်တွေးမိတာပေါ့နော်အဲနောက်ဒီတဆေကလည်းအမျိုးမျိုးရှိရပြဒီကျွန်တော်ဗမာယူဆမှန်ရနေတဆေတို့မင်းစားအစိမ့်တရေတပတ်ပုတ်ချက်ဥစားသောဘလူးရခနဲ့ဆိုစပြီးတော့ဟိုလိုအစိမ့်အမျိုးမျိုးရှိရပါကျွန်တော်တို့ဒီနောက်တိုင်းမှာဆိုလဲကက်စပါတို့မင်းလာလို့ရှိရင်နောက်ဗိုင်ပါယာသွေးဆုပ်ပုတ်တွေရှိတယ်နောက်ပြီးတော့ဒီအခုနောက်ဆုံးခေတ်စာနာမည်တော့ပါဆိုတာသီလရှင်တေရနာမည်ကြီးတေရရေပေါ့နော်ဒီခရီးရမယူမှာဆိုရင်တော့တို့ရဟိုစေတန်နက်စတန်သွားပြီးတော့တက်ဆိုင်တာပေါ့စေတန်နက်ဆိုးနဲ့သွားပြီးတက်ဆိုင်တာပေါ့တဆေကဟိုတဆေဆိုတဲ့အနတ်အဓိပ္ပာယ်ကတော့သူပါဠိလိုကျွန်တော်ကနာမည်ပေါ့အနတ်ပြန်လိုက်ရင်တော့ change out တည်းဆိုပြီးတော့အဓိပ္ပာယ်ရရဲ့ဗျတဆေတသားနေပြီးတော့တဆေဆိုပြီးဖြစ်လာပေါ့နော်ဟောတဆေတသားဆိုတာသူက change out တတ်တော့သူအဓိပ္ပာယ်ရရဲ့အဲ့ကနေတဆေဖြစ်လာတာပေါ့တော့တဆေတရားတဲ့တော့ကြီးအောင်ငယ်အောင်ဖြူအောင်မဲအောင်မြင်းအောင်ကွယ်ပြောင်းအောင်ဒါပြုလို့နိုင်အောင်မကပါနဲ့ခွေးအောင်မြင်းအောင်အိန္ဒြံတိုက်တံယောက်ျားပြုအတွင်းမြင်းမပြုအတွင်းထွေထူးထူးကိုပြတ်နိုင်တဲ့ကမဇိတိတကူရှိတယ်ပေါ့နော်ရှိတယ်သူအားကြောင့်မို့နတ်မျိုးစားရအောင်ပါဝင်တယ်လို့လည်းတချို့ကျန်းနေရဆိုတယ်ဗျတဆေကလည်းတဆေ6နီးကလည်း12မျိုးတော့ရှိရဆိုပဲအဲ့တော့တဆေနဲ့ပတ်သက်လို့ဒါကျွန်တော်တို့ဟိုကကဘာအနှံ့မှာပေါ့နော်ဒီအခုချိန်ဒီကိုဒီတဆေနဲ့ပတ်သက်လို့တူတူနားလုံးတဲ့အသင်းတွေရှိတယ်ပီတေရမနောသူတိတ်တီအသင်းဆိုလဲဒါတဆေတွေဟိုရှိချောင်းလက်တွေ့ပြနိုင်မှုစူးစမ်းနေနေရာနဲ့ချိန်ဒီပေါ့နော်ဒါပေမဲ့တိတ်ခိုင်လုံတဲ့အကြောင်းအရာတော့ကျွန်တော်တို့မတွေ့ရသေးပါဘူးအဲတဆေနဲ့ပတ်သက်လို့ကတော့ကျွန်တော်မှတ်ရရပေါ့အကြောင်းကျိုးလေးတခုပြောပြရရင်တော့ဒီကျွန်တော်ချင်းမိုင်ပေါ့နော်ချင်းမိုင်ကိုကျွန်တော်ရောက်ခါစားအချိန်မှာကျွန်တော်တို့ကချင်းမိုင်သားမှာလာဖုံးစာမျိုးလေးရှိရယ်လာဖုံးစာပေါ့သူကတော့အရင်တော့ဟိုးအရင်တော့မော်မျိုးပေါ့နော်အခုတော့သူ time မျိုးပဲဖြစ်သွားပြီပေါ့မော်နီတီခဲ့တဲ့မျိုးပေါ့အဲ့လာဖုံးမျိုးကိုကျွန်တော်တို့တွေကျွန်တော်တို့လင်မြန်နှစ်ယောက်ဆိုင်ကနေဒီလာဖုံးရဲ့ဈေးနေကိုတွားတယ်ပေါ့ဗျာဈေးနေကိုတွားတော့တော်နိုင် Google Map ကိုပဲအကူရတာပေါ့အကူရတော့ညနေ6နာရီလောက်ကထွက်လာတော့ဘယ်တော့နီနီလေးပဲထင်တာဗျာတကယ်တမ်းဟိုရောက်သွားအချိန်မှာ45မိနစ်တနားရီလောက်မောင်းနေမှာည9နာရီလောက်ဖြစ်သွားပါပေါ့နော်အဲ့ဒီဈေးနေမှာတော့ဒီဖျားပွဲဈေးလေးပေါ့သူကတာမန်ပွဲဈေးပါပဲဒါပေမဲ့အဲ့ပွဲဈေးကိုကျွန်တော်တို့သွားလဲပြီးတော့ကျွန်တော်တို့မိုးကလည်းတဖြောက်ဖြောက်ရွာတော့မယ့်အချိန်မှာကျွန်တော်တို့ဒီချင်းမိုင်ကိုကျွန်တော်စိုက်ကင်နဲ့ပြန်လာကြတာပေါ့ပြန်လာတဲ့အချိန်မှာ Google Map ကပြတာကသူကအဝေးပြေးလမ်းမကြီးပေါ့မပြဘူးဘယ်လိုပြလဲဆိုတော့ဒီဟိုကျွန်တော်တို့ပင်းမြင့်တဲ့ဒီ
ပင်ချင်းမိုင်မှာနေရဲ့လူတွေချင်းမိုင်ရောက်ဖို့ဆိုပင်မြစ်ကိုဒီမှာဒီပင်မြစ်ရဲ့ဘေးနဲ့ဒီဘက်ကလေကွင်းနဲ့ကြားထဲကဒီဆိုင်ကယ်သွားလမ်းလေးကိုပဲပြတာပေါ့မိုးကလည်းချုပ်တယ်ဗျအဲ့ချိန်မှာမှောင်မဲနေတာပဲညမိုးလေးလည်းတဖွဲ့ဖွဲ့ကြားချင်းမှာကျွန်တော်တို့ကအဲ့လမ်းအတိုင်းဆိုင်ကယ်မောင်းလာကြတာပေါ့ညကလည်းမောင်းမောင်းမောင်းဆိုင်ကယ်ကလည်းကိုယ်တစည်းပဲရှိဘေးမှာလည်းမီးရမရှိဘူးဗျလေကွင်းကြီးပဲတစ်ဖက်မှာကြည့်တော့လဲဒီညစ်ထီထီရေနေဒီပင်မြစ်ပဲရှိရမနော်အဲ့ဒီမှာနည်းနည်းတော့ဟိုစိတ်အားငယ်ရပါဗျာဟိုတလန်လုံးမှာကိုတယောက်ပဲရှိရမှောင်းလည်းမှောင်မင်းနေပြီးတော့ဒီရက်ဒီဒေသဆိုတာလဲကိုကျော်ပထမဆုံးချိန်ရောက်ဖူးတဲ့နေရာဖြစ်နေတာပေါ့အဲ့ဒီနေပဲကိုကစန်တဝဝနဲ့ပြည့်နေရတာဆိုတော့ဒီ Google Map ကိုပဲကျွန်တော်အမျိုးသမီးကနောက်ကနေဖွင့်ကျွန်တော်ကရှေ့ကနေဆိုင်ကယ်မောင်းလာတာပေါ့အဲ့ချိန်မှာပဲကျွန်တော်တို့ရဲ့ဘေးကနေပြီးဆိုင်ကယ်စည်းဖြတ်သွားတယ်ဗျာဟောကနေဆိုကျွန်တော်အချိန်နဲ့ဖြတ်သွားအဲ့ဆိုင်ကယ်ပေါ်မှာမောင်းလာရလို့ပေါ့သူကဂျာစီအနေနဲ့ဗျာဂျာစီအနေနဲ့ဘူးဆိုဖြတ်သွားပြတော့အော်ဒီလိုပဲတော်သေးရပါလို့ခီးသွားပေါ်တယောက်တော့ငါတို့ရပြီဆိုပြီးတော့ကိုကနေလိုက်တာအဲနောက်ထပ်3မိနစ်လောက်နေတော့ဘူးဆိုပြီးတော့ဖြတ်သွားတာဗျာအိုက်ဆိုင်ကေပဲဂျာစီအနေနဲ့ပဲဒါလည်းမဟုတ်သေးဘူးပေါ့နော်ကျွန်တော်စိတ်ထင်လို့ပဲဖြစ်မယ်သူတနေရာမှန်ပြက်ကြံခဲ့လာပေါ့စိတ်ထင်တော့နောက်ထပ်5မိနစ်လောက်6မိနစ်လောက်ကြာတော့တခါဘူးဆိုဆိုင်ကေစီးကျွန်တော်တို့ကြော်သွားပြန်ဟုတ်ဂျာစီအနေနဲ့ပဲဗျာအဲ့ချိန်မှာကျွန်တော်စိတ်ထင်မှာဘာဖြစ်လဲဆိုတော့ကျွန်တော်မျိုးသမီးတော့ကျွန်တော်မပြောဘူးပေါ့နော်ကျွန်တော်ကကျဆင်းစားဒီနေရာမှာပေါ့အဂျာစီနဲ့လူကဆိုင်ကယ်မောက်ယူထေသွားတယ်ပြီးတော့သူကအများဆုံးဆိုင်ကယ်မောင်းနေတယ်ပေါ့နော်ဒါတစေဆိုတာဒီလိုအရေးထင်ကြမှုတွေဒီပုံရိပ်ထင်ကြမှုတွေတနေရာကိုဆွဲလန်းနေရမျိုးဖြစ်တတ်တယ်ဆိုတာမျိုးကျွန်တော်ဖတ်ပူလာတာဟုတ်ဥမာအင်္ဂလန်မှာဆိုရင်16ရာစုလောက်တုန်းကလန်ဒန်နဲ့ဒီနည်းနည်းလေးပဲဝေးတယ်ဒီ6မိုင်9မိုင်လောက်တော့ကြေးရွာမှာဒီစစ်ပွဲတစ်ခုဖြစ်နေတယ်ဆိုပြီးတော့ဒီအင်္ဂလိပ်စစ်တပ်တွေကတွားကြည့်တဲ့အခါမှာလုံးကနေ14ရာစုကလုံးကနေ200လောက်ကဖြစ်ခဲ့တဲ့တိုက်ပွဲပုံစံတိုင်းဖြစ်နေတာမျိုးပေါ့နော်အဲ့ဒါကြီးအရေးတရားပဲဖြစ်နေတာပေါ့အဲ့လိုမျိုးအရေးထင်ကြမှုတစ်စိတ်တွေကပဲတိုက်နေကြတဲ့ပုံစံမျိုးကျွန်တော်စိတ်ထဲမှာအဲ့လိုထင်လိုက်တာဟာအဲ့ဒါသူကကြက်သိမ်းမွေးညင်းနေတာခေါင်းဝေးထောင်ပါဒါပေမဲ့အဲ့ချိန်မှာပဲနောက်မှပြန်ပြောပြတာကျွန်တော်မျိုးသမီးကလည်းအဲ့လိုထင်တယ်သူကလည်းကြောက်ဘာလို့လဲဒီဂျာစီအနေနဲ့သူကကျွန်တော်တို့ဘေးကနေခဏခဏဆိုင်ကယ်မောင်းပြီးဖြတ်နေရလေဒါကြီးကခင်ဗျမလွယ်ဘူးပြသေးတာကျွန်တော်ကြည့်ပြီးတော့ဟာချီမာလေလမ်းမောင်းမင်းနေဘာမှမမြင်အောင်နောက်မှလည်းကြံခဲ့နောက်ကိုပြန်ကွေးပေါ်ပါလေနောက်ကိုအဝေးလေးလာခဲ့ပြီးပေါ်ပြီးလမ်းလည်းမောင်းမင်းနေရပဲမထူးတော့ဘူးဆိုပြီးကျွန်တော်လည်းဆိုင်ကယ်ကိုဒီလိုပဲလီဘာတင်ပြီးမောင်းလိုက်တာဗျာအဲဖြစ်ချင်တော့အဲ့ဒီဟန်တုံးတို့ဆိုတဲ့ဟာလေးတွေ့ပေါ့ကျွန်တော်နေတဲ့ရက်ွက်ဟိုဟာလေးတွေ့ဟိုချင်းမိုင်ကိုလမ်းညွှန်တဲ့ဟာလေးတွေ့အချိန်မှာအဲ့ကိုကွေ့ဝင်လိုက်တဲ့အခါမှာတော့အမီးလေးတွေ့နည်းနည်းရွာလေးပေါ့ဗျာအဲ့ဆိုရင်တော့ရက်ွက်လေးတစ်ခုပေါ့အော်အဲ့ဆိုရင်တော့တော်ပါသေးရဲ့ဆိုပြီးကျွန်တော်စိတ်လျှော့ပြီးမောင်းနေတဲ့အချိန်မှာပဲအဲ့ရှိမှအဲ့ဒီရက်ွက်ထဲမှာဒီအရက်ရောင်နဲ့ဘီယာရောင်နဲ့ဆိုင်နေဆိုင်ရှိတယ်။အဲ့ဆိုင်ရှိမှာဗျာဂျာစီနီနဲ့အကောင်ခုနဖြတ်သွားတဲ့ကောင်ငါးကောင်ကရက်နေတာ။ဒါကတည်းကဘီယာဝင်ဝင်နေတာ။သူကောင်းနေမန်ယူအင်ကြီးစင်တူနဲ့စင်းလာကြည့်ဗျာ။ဘောနေဘောလုံးငယ်ကြီးပြန်လာတာဗျာ။နံပါတ်တွေလည်းကြုံးပါတော့မပေါ့။အားလုံးကမန်ယူအင်ကြီးနဲ့ဒုက္ခပေးကြခေါင်းကြီးတို့သိလား။ကိုယ်ကတော့မင်းနဲ့ဆယ်လောက်ကတော့တော်တော်ကြီးကိုထိထိလန်လန်ဖြစ်သွားတာပေါ့နော်။သူတို့အလိုကြီးဖြတ်ဖြတ်သွားတာဟိုအမောင်တွေကနေပြီးတော့ထွက်ထွက်လာပြီးဖြတ်ဖြတ်သွားတာဆိုတော့ဒါတော့ကျွန်တော်ဟိုတစီနဲ့ပတ်သက်လို့ပေါ့ကိုစိတ်ထဲမှာထင်အောင်မှားတဲ့ဇလန်းလေးတစ်ပုဒ်ကိုပြောပြတာပါနောက်တစ်ပတ်မှာလည်းဟိုကျွန်တော်နောက်ဒီသရေတစီနဲ့ပတ်သက်လို့ပေါ့နော်ကျွန်တော်ဘဝမှာကြုံခဲ့ရတဲ့ဆောက်တလွဲတွေကိုတော့ထုံးမှန်တိုင်းပဲထပ်ပြီးတော့ပြောပြပေးမှာဖြစ်ပါတယ်ဟုတ်ကျေးဇူးတင်ပါတယ်ကျွန်တော်ပီတီရှာကိုကိုမှာပါ